Don't forget to subscribe my channel. Let's move to the brighter day and the better life. Contacts, phone, got messages. Okay.ကိုရံတို့ YouTube channel ကိုကြည့်ရှုနားဆင်လည်လာနေကြတဲ့အများအမတန်ဆွမ်းသူဝါသူမြဲမြင့်ကြီးကိုမောင်မောင်များအားလုံးပဲမင်္ဂလာပါဒီတစ်ခါမှာတော့ Android အတွက် MP3 converter ဖြစ်ပါတယ်အဲ့တော့ဟိုအရင်တော့ဆိုလို့ရှိရင်တော့ကျွန်တော်တို့ media converter ကိုပဲအသုံးပြုကြတယ်ပေါ့နော်အဲ့တော့ media converter ကိုနှစ်သက်တဲ့လူတွေကလည်းသုံးကြတယ်လို့ရှိတယ်လို့နောက်တချို့ကလည်းကိုဒီလိုလိုက်ပြီးရှာရင်းဖွင့်ရင်လည်းကိုနှစ်သက်တဲ့ software လေးသုံးကြတယ်လည်းရှိတယ်ပေါ့လေအခုကတော့ဘာပြောဒီနည်းပညာရသုံးလို့ရအောင်ကျွန်တော်တင်ပေးတာပေါ့နော် application လေးကိုလည်းထုံးစံအတိုင်းပေါ့လေ description မှာထည့်ပေးထားမယ်ကိုကိုထောင်းကြပါ MP3 converter premium ဆိုတာတော့တကယ် premium version ဆိုတဲ့အတိုင်းပေါ့နော်တကယ်အလုပ်လုပ်တဲ့ version မှာ into ချင်းထည့်တာမဟုတ်ဘူးပေါ့လေဆိုတော့ဒီကောင်ကဒီဗီဒီယိုကိုတော့ MP3 ပြောင်းလို့ရမရတော့မသိဘူးပေါ့နော်ပြောင်းလို့ရမယ်လို့ထင်တယ်ကျွန်တော်မဆန်းကြည့်ရသေးဘူးအဓိကတော့ MP3 format တွေအပြင်ကျွန်တော်ဒီ audio format တွေဖြစ်တဲ့ M4A တို့ Flag တို့ Wave တို့ပေါ့နော်ဒီတော့ပြောရင်တော့စကားတွေကထစ်ချင်လာပါပြီဗျာ WAV တို့ M4A တို့Flag တို့ဒီ ACC တို့ OGG တို့အစရှိသဖြင့်ပေါ့လေအဓိက audio format တွေသူပြောင်းလို့ရတယ်ပေါ့နော်အဲ့တော့ကဲလိုရင်းတူရှင်လေးသွားလိုက်ကြတာပေါ့ဗျာ MP3 converterMP3 converter ကျွန်တော်နှိပ်လိုက်မယ်ထုံးစံလောက်ပေးလိုက်မယ်လောက်ပေးလိုက်မယ်လောက်ပေးလိုက်မယ် MP3 converter နော်သူက batch conversion လို့ခေါ်တဲ့ဒီ linker file လေးပြောင်းလို့ရတယ်နောက်ကျွန်တော် top bit တွေပါ screen reader နဲ့ control accessible ဖြစ်တယ်ပေါ့နော်အဓိကတော့ကျွန်တော်ပြောချင်တာဘာလဲဆိုလို့ရှိရင်ဒီ MP3 ကို size short တဲ့ဟာကိုကျွန်တော်ပြောချင်တာပေါ့နော် size ကို short တဲ့ဟာကိုကျွန်တော်အဓိကပြပေးချင်တာအဲ့တော့ဆိုတော့ဒီ media converter တို့ပါလို့လဲ size short လို့ရတယ်အဆင်ပြေတယ်ဒါကတော့နှစ်သက်တာသုံးကြပါဗျာ option ပေါ့နော်ရွေးချယ်စရာအနေနဲ့ကျွန်တော်တင်ပြပေးတာဖြစ်ပါတယ်ဒီကောက်မှာလဲဒီ option တွေရှိတယ်ဒါပေမဲ့သူ interface ရပါတော့ဒီပေါ်မှာပေါ်နေတဲ့ဟာတွေရဒီကောက်နည်းနည်းလေးပိုရှင်းပြီးတော့မှသုံးရတာလွယ်ကူတယ်ထင်တယ်ဘလိုပဲဖြစ်ဖြစ်ပေါ့ဗျာဒါကိုနှစ်သက်တယ်ဆိုလို့ရှင်တော့လဲသုံးလို့ရအောင်ပေါ့နော် okay converter ဆိုတာကဒီပြောင်းပြီးသားဟာတွေ batch ဆိုတာကကျွန်တော်တို့အတွဲလိုက်ပြောင်းတာပါconverted MP converted နော် converter ရှိမယ်ဒီ batch converted batch ရှိမယ်ပေါ့နော် add file ဒီမှာ add file ရှိမယ် add file ဆိုတာကျွန်တော်တစ်ဖိုင်နဲ့ add file ကျွန်တော်တစ်ဖိုင်နဲ့အရင်ပြောင်းပြမယ်ပေါ့နော် two file two file ဖြစ်သွားပြီ add adapter android may 16အဲ့တော့ကျွန်တော်တို့ဘယ်ကိုတန်းရောက်သွားလဲဆိုလို့ရှိရင်ကျွန်တော်တို့ internet store တဲ့ကိုတန်းရောက်သွားအဆင်ပြေတယ်ပေါ့နော်အဲ့တော့ကျွန်တော် video data တဲ့ကိုသွားမယ်နော်ခက်တက်တယ်လေပဲ video data download တဲ့မှာ002.1002ဆိုတဲ့ဖော်တာပြင်အဲ့ဒါမှာ story story.m4a 75.25 MB ရှိတယ်ကျွန်တော်ဒီကောက်နှိပ်လိုက်မယ်နှိပ်လိုက်ပြီဆိုလို့ရှိရင်ဒီမှာတို့ကနှစ်ဖူးကြီးလေးအနေနဲ့ဘယ်ဘက်ထိတ်ဆုံးမှာ play convert ဒါဘယ်ညာလေးပေါ့ဗျာplay convert metadata trim ဒါတွေကသူဟို edit လုပ်တာပေါ့နော်ဒီ mp3 ပဲသူလှီးလို့ဖြတ်လို့ပါရတဲ့အနေဒါရှိတယ်ထားပါတော့ဒါကတော့ကျွန်တော်ဒီ feature တွေတော့ကျွန်တော်မပြတော့ကျွန်တော်လည်းမကျွမ်းကျင်ပါဘူးလို့နော်အဓိကတော့ကျွန်တော် mp3 converter ဖြစ်တဲ့အတွက် convert လုပ်တာကိုပဲပြမယ်ပေါ့နော် play metadata convert convert ကိုကျွန်တော်နှိပ်လိုက်ပြီဟာ convert story.m4a နော်အဲ့တော့ convert ကိုနှိပ်လိုက်ပြီဆိုလို့ရှိရင်ဒီမှာ drop down list mp3 mp3/2audio layer 3ဒီမှာ drop down list เนาะ mp3 ဒါကိုကြိုက်တာဆွဲလို့ရအောင်เนาะ flag pre selected m4a mp3 mp3 အဲကျွန်တော် mp3 လက်ထားလိုက်မယ်ဗျာเนาะဒါတော့ကိုကြိုက်တာကိုရွေးလို့ရအောင် drop down list audio output เนาะဒီ drop down list audio output ဆိုတာကဒီ output location သွားရွေးတာဗျာပုံမှန်ဆိုလို့ရှိရင်သူက internet store ရဲ့ kiami ဆိုတဲ့ folder ထဲမှာသူတွားပြီးတော့ရောက်နေလိမ့်မယ်ပေါ့เนาะdrop down list mp3 mp3 drop down list same as original same as original no drop down list mp3 drop down list same as original ဒါကသူ့ရဲ့ဒီဥစားတွေကို frequency ကိုသူကဟိုပြပြောတာနော်မသိနော် drop down list stereo studio ဒါ mono studio ပြောင်းလို့ရတယ် drop down list 128ဒါ128ကိုကျွန်တော်နှိပ်လိုက်တော့ဘောနော် 128 ဆိုတော့ဒီဥစားပဲပြပြပါနော် pay rate က128ဒီကောင်ကိုပဲကျွန်တော်ချိန်မယ်ကျွန်တော်တော့ဗျာဒီဟိုအပေါ်မှာသူ same as original ဆိုတဲ့ဟာသူ့ရဲ့ဒီ frequency အဲ့ဒါကိုလည်းကိုယ့်ကိုယ်သွားချိန်ကစားကြည့်ပြီးတော့မှဟိုဘယ်လိုပြောမလဲကိုကိုယ့်ကိုယ်ပြောင်းပြီးတော့ဗျာဟို site ကိုလိုသလို short လို့ရတယ်ဗောနော်ကိုယ့်ကိုယ်ရမ်းကြည့်ရဗောနော်
Selected 85 of 13. 64. 64. 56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 . Find a fine young Nyama, Tomo fine a dwell idea, Mihail Bion Nyama, fine yet and Nitane, the Pony Losan, I know, Swan Bamana, Moody Vidoma, a chain, Quachamura Shina, never know, a Rajanoa. Drop down list, stereo. Drop down list, 56. General 56, Talamena. Duration details, off, metadata, off, duration details, Daria, off, Malawana. General about don't deny me. Not checked, delete original audio file after conversion, checkbox.ဒါဥသာတလီအော်ရီဂျင်နယ်သူကစာရေးထားတာမှားနေပြီ။အော်အော်ဂျင်နယ်ပဲဖြစ်ရတယ်လို့။ Not checked. Delete original audio file left. ဒါကအဲ့ညမှာ delete original file ဆိုတာကဟိုအိုက်ကောင်ချက်ပေးလိုက်ပြီဆိုလို့ချင်းပြောင်းပြီးသွားတာနဲ့ original file ကိုသူကဖြတ်ပြစ်လိုက်မှာ။အဲ့ဒါတော့ not checked ပဲထားတာပါ။ဒါဆိုတော့ဟိုကိုတကယ်လို့ quality တွေပါမကြောင်းတာမကြိုက်ဘူးဆိုလို့ချင်း original file ပြတ်သွားရင်အဆင်မပြေဘူးလေနော်။အဲ့ဒါကြောင့်ဒီမှာ convert ကိုကျွန်တော်နှိပ်လိုက်ပြီ။ MP3 converter. ဒါကောင်ကတခုကောင်းတာဥသာ background ကနေအလုပ်လုပ်တယ်။background လေလောက်လောက်တဲ့တော့ကျွန်တော် home key နှိပ်လိုက်နော်တော်တယ် background မှာလောက်လောက်နေမယ်ဆိုတော့ကျွန်တော်တို့ကဒီ noti မှာတစ်ချက် show ရအောင် full stop 00015721202.000 conversion done 0/1 ဒီမှာ conversion done လို့အတန်ကြားတဲ့အတွက် happy white လို့မထင်ပါနဲ့တကယ်တမ်းပြီးတဲ့ဟာအနေထားမျိုးမရှိသေးဘူးပေါ့နော် conversion done ဆိုတာကဟိုလက်ရှိပြောင်းပြီးတဲ့အနေထားကိုပဲသူကအရှိမနံပါတ်တွေဘာတွေပြပြီးတော့မှသူက conversion done လို့ order ပါတော့တကယ်တော့ပြီးတာမဟုတ်သေးဘူးပေါ့နော်အ conversion done လို့ကြားရတော့ဟုတ်ပြီပြောင်းတာမြန်မှမြန်ဆိုပြီးတော့မှဟို stop တွေဖြတ်ချလိုက်မှာဆိုလို့နော်ဒီမှာ stop to stop pause pause နော်အဲ့ဒါတွေကသူကဟိုအပေါ်နေတယ်ပေါ့နော်ကိုယ့်ရဲ့ noti bar မှာအခုပြောင်းနေတဲ့လက်စဆိုလို့ရှိရင်ပေါ့နော်ပြီးသွားပြီဆိုလို့ရှိရင်နော်ပြောင်းသွားပြီပြီးဟိုအားလုံးပြီးသွားပြီ complete ဖြစ်သွားပြီဆိုလို့ရှိရင်တော့ဒါဒီ button တွေလည်းပျောက်သွားတယ်ဗောနော် pause တွေ stop တွေလည်းပျောက်သွားပါမယ်အပွားဟာတွေလည်းပြောင်းသွားတယ်ဗောနော်စာသားလည်း stop 00084741202.000 conversion done 0/00092721202.000 conversion done 29 minutes စာနာမသိဘူး29 minutes stop 00104121202.000 conversion done 0/129 minutes တော့မကအောင်90ကျော် MP 90ကျော်တနားကျော်သာပြောတာတနားကျော်သာတော့ကြာမယ်ပေါ့နော်ဒီကောင်က00123 and 5 first 21 20.00 stop 00 13 and 36 first 21 20.00 conversion done 0/1 ဒီကောင်ပြောင်းနေတော့နည်းနည်းလေးကျွန်တော်အာလူနည်းနည်းဖုတ်ချင်တယ်ဗျအာလူဖုတ်တယ်ဆိုတာဒီလိုပါဒီဟိုအကျိုးမဲ့အနာပါတလာပါမဟုတ်ကဟုတ်ကရှောက်ပြောတာမဟုတ်ပါဘူးဒီ concept ပါအယူအဆပေါ့နော်ကျွန်တော်ဒီကျွန်တော် Viber group တွေမှာကျွန်တော်လုတ်ခဲ့တော့လည်းကျွန်တော်မကြာပြောတယ်ဗျဘာလဲဆိုလို့ချင်းဒီဟိုဟာတွေ site ကို site တွေ short တာမ short တာနဲ့ပတ်သက်ပြီးတော့ဗောနော်ကျွန်တော်မြန်မြန်နေကြားထဲမှာလည်းဒီ audio file တွေ site short တဲ့ဟာနဲ့ပတ်သက်ပြီးတော့တော်တော်လေးကိုဒီဟိုဗောအငင်းပွားစရာဖြစ်တယ်ဗောတချို့ကလည်း site short လိုက်လို့ audio ကြီးတွေခွန်းသွားတယ်စုပ်ပြတ်တက်သွားတယ်မကောင်းဘူးဗောနော် audio quality ကောင်းကောင်းလေးပဲတိုင်းကျင်နေဆားရှိသဖြင့်ဗောလေတချို့ကလည်း site ကလေးတော့နည်းနည်း short ပေးသင့်တယ် mobile data တုံးတဲ့လူတွေအတွက်လည်းတတ်တာရအောင်နောက်တစ်ခုကinter story ပေါ့နော်ကျွန်တော်တို့ဒီ device မှာဒီဟိုပြည်လာတယ်ပေါ့ဗျာ file နေအများကြီးပြည်လာတယ်ဆိုလို့ရှင်မကောင်းဘူးပေါ့နော်အဲ့လိုမျိုးရှိတယ်ဆိုတော့ဟိုကျွန်တော်ကတော့ဟို short ချင်းမ short ချင်းတော့ကျွန်တော်တော့ short ပါမ short ပါတော့မတိုက်တွန်းဘူးသို့သော်ကျွန်တော်ကဒီမှာနီးပညာရဝင်မြပေးရင်းနဲ့ဘာပြောချင်တာလဲဆိုလို့ရှင်ကျွန်တော်စဉ်းစားဖို့အတွက်ပဲကျွန်တော်ပြောတာပေါ့နော်အဲ့တော့ size short ချင်းမ short ချင်းကတော့ကာယကံရှင်တဲ့ဆန္ဒပေါ့ထားပါတော့ကျွန်တော်တို့ 32GB လောက်ရှိတဲ့SD card ပေါ့နော် SD card တစ်ခုကိုကျွန်တော်တို့သုံးနေပဲထားပါတော့အဲ့တော့တော်တော်များများက token book တွေကနားထောင်ပြီးဖြတ်ရတယ်ဒါပေမဲ့သချင်းလေးတွေကျတော့ site ကရှော့လို့မရဘူးလုံးဝရှော့လို့မဖြစ်တဲ့ဟာကြောင့် okay ဒါတွေကထားရမယ်နောက်တစ်ခုကကျွန်တော်တို့မဖြစ်မနေကျွန်တော်တို့ဒီတင်ရမယ့်ဗီဒီယိုဖိုင်တွေလည်းရှိကောင်းရှိနိုင်တယ်ပေါ့နော်ဒါတွေလည်း site short လို့သိအဆင်ပြေမှာမဟုတ်ဘူးဆိုတော့တချို့ site short လို့မရတဲ့ဟာရအကြောင်းမျိုးကြောင့် site short လို့မရတဲ့ဟာရှိမယ်အဲ့ဒါကြီးတွက်ကလည်းနေရာယူတာတကြောင်နောက်ဒီ MP3 ဖိုင်တွေအနေနဲ့ပေါ့နော်ဒီ token book တွေကိုကျွန်တော်တို့ကနားထောင်ပြီးဖြတ်တယ်ဆိုမြဲတချို့ကြတော့နားထောင်ရင်းနဲ့သဘောကျလို့ထပ်ခါနားထောင်ခြင်းနဲ့ဟာလေးရှိမယ်ပေါ့နော်နားထောင်ခြင်းနဲ့ဖိုင်လေးတွေရှိမယ်အဲ့ခါကျတော့တို့ကတင်ထားမိတယ်ပေါ့နော်အဲ့ခါကျမဖြစ်မနေတင်ထားတဲ့ဟာတွေကြတော့ဟိုအရန်များွားလို့ရှိရင်ဟိုဖိုင်တွေကသာဝင်လာတာလေကျွန်တော်တို့ဖိုင်တွေဝင်လာလို့ 32GB ကွာဖိုင်တွေဒါကျက်နေပြီငါတော့ automatic ဟိုဘယ်လိုလဲ 64GB လေးတိုးပြီးလိုက်မယ်ဆိုတာမရှိဘူးလေเนาะ 32GB ကတော့ 32GB ပဲ
find the other tata winner. Now talking about the Kuna Bansolution, Juju Channel, about the K, Juju Channel, Pate Hire, Matado Kauna, Yoma, Yamato, and Adamano Barua, Sao Lirison, Pate Hire, Sao Nitayo, Totolu Kauna, Shirabana Saudio. I got your children, Majimini, Tainatin, and Halley, you know, to know a Nigmizer, not a Nijani, not Pirin Jani, Sashi's Mimbolino, or Tuda Sabiri, Majimini, Tainajan, any Kajaro. Oh, SD card in man, yeah, yeah, kajaroli, malado one, I got a psycho machimini shore, I see the one, I got a tari who tells them below, who sends out in ever, no? 0040 and 26 first 21 20.00 conversion done 0/1 The Pabia Tali, one, rally. So, Kuna Biansa Mesolution or Genodi, Saisho, Jinga, Gauno Gaune, Lu Ade Hau, Lu Azala, Do, Shorten, and Mapimini, Kuna Genodim, Yoga, Diamond, or the Kua Piney, the Limbe in Dainara, Astigadiania, who blew on the chair, Chevilla, I'm holy, no, I got a day where they were the da, a semi-bira, you know. Those are some to get Chilono go class tourist in Matain or my class tourist at General Rabasam, be where I come at the one appeared at the Rule or 10 kid or 15 kid or Sashi's been allowed by Yare Bono. Hello, Payam so General Doka, a can't that is senior, a can't that is Jarema, Pongway and Jow, General Rua, or the Chua, Quago, Nibin and a Jubian Biroma, the one is Shia Bono. General Tiari solution, Jamia, 128 kbps net solution, General. 1 minute 1 MB the bomb is what to have, Jamia Wano. I got your tena is allowed shit out and be chose a law to our chose a jolla to our Wano. I do a jamulo to get Angelosin, General 56 to 64 on it low in Oma, and then don't General Chose and be old General Couchu Wano, Couchu Nita, don't say Chajola go to our and be tena is out and be don't say Jolon. I love Kuma General. I thought then same thing, Bono. Paloma, the Bia to get Angelosin, or to get Unaya that can be on the chain, not on Alamo, little down Quatogimbo, not on a solution, down on quality lounge or Java, and now they are fine, they are fine by solution, or they are at Amyare Cajaro, or Tema Tapi, the illusion, and go now to Miao, Jamie Wimyare Cajalosin, move on to Danes, or two or move on to the go, move on to the other, Masada only, no. Zero fifty eight and fifty eight first 21 20.00 conversion done 0/1 0 1 0 0 and 37 first 21 20.00 conversion done 0/1 and 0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 
know, pause load time, come a pause, stop 010. General recording, who record low now cannot pause time, eh, wanna? Pijama general, Sachi Ravana. Messages. Home. Notification date 7:53 p.m. Other than who would have a Kunajan or pause load down, a cool solution demand to Chachi. Stop. MP3 pause. MP3 converter. Conversion done. 1/1. Tomorrow, I don't be right now. MP3 converter. Conversion time. Conversion time. So they are to do that. I'm going to do that. I'm going to bomb my bar. Collapsed in Android system. US style MP3 converter. Conversion done. 1/1. No, Bama do a trade to do who number divide or a machine over. No, no. Post day. Stop delay to be out of the one. MP3 converter. Conversion done. 1/1. My files. Device store ga kia misra internal store kia misra ma cho cha chi ma no this download film filigate film idmp juice carry security accept when ma kia mi ba no ki na sa la ma mp3 converter ai the ma mp3 converter so ra phora de khu shi ai the ma jano chi a story dot mp3 at 7:51 p.m. 32.58 ma 32 prathama shi da 85 a khu 32 phit twar de ba no jano ma phwin pya raw So, do I pick the hair up? Go down, down, Chiyawa, no? Hello? Home. So, now patch, come back to the Hawa, the Amyai, your mom, Sue, we are home screen, page 1 of 3, default, page 3 of 5, MP3 converter. MP3 converter, MP3 converter. Please, we
Remind me later. But remind me later. Kuna jono ma. Wa convert lo ine bo no. Aku piang wan. Piang wan line. MP3 converter. Piang point ne. Jono ruwa. You may also like our other free ads video. Please never show again. Don't. Yo, I'm never show again. Nei la video kong. Hayo nao lo tamu piang ne bo li. Batch. Tuma batch. So le hao nei la me bo. Directory picker. Directory picker, no, director. Batch, so that how Nay Lalu Shin, General Yang Sembira, Uma, Kwa, Sangaman Finance, Biangin, Sangaman Finance, Directory picker, ဒီပြောင်းမယ်တုံးကိုပြောင်းမယ်ငါ့ကိုပြောင်းမယ်လို့နည်းနည်းလေးနဲ့ထားကြမယ်အဲ့လိုမျိုးမာတီဆယ်လက်ရှင်လုပ်ချင်တော့ဒီ Directory Dima jono apo ton ten lai bono channel ho dima preset di bai ko lai yui lo ya no kuna jono ho aso mai ma tin pya ka le time bono dima save preset dima save preset so chi de save preset so ba le so lo shin ko a to khu khu lai chain ji lai bya chain pi do ma di pon san le di style le piang ya da chai de so lo shin preset ko save tha lo ya de pyo jin na bya ma 50 set di ba de tacha hai lai pi do yui sia ma lo do di time mae to tu tat mat tha de ko tha ka le time mae to a lo myo ba phit da bono ai time le to a tha da da bono a lo My convert name like you wanna. That's a little bit of a dash of young man. Oh, but not a background in home. Home name like me. Home. 0001 and 12048 28.000. Conversion done. 1/8. 1/8. Shipping. Shipping. The Conopina shipping. I'm deep over here. Tower. Well, Eddie Aga could be on his own. And never chow me the boss here. Home. One video or double. ဒီဒါဒေါင်းလုဒ်တဲ့ကခုနအဲ့00ဟိုပေါ်တာကဘယ်လောက်လဲမသိဘူးကျွန်တော်MB ဘယ်လောက်လဲမသိဘူးသူကကြည့်အောင်ဟောကြည့်ရဲ့ဗီဒီယိုဒေါင်းလုဒ်ဗီဒီယိုထဲကျွန်တော်ဝင်လိုက်မယ်ဗီဒီယိုဒေါင်းလုဒ်နာဗီဂိတ်ဒေါင်းလုဒ်ထဲမှာဆက်ပြဒါကျွန်တော်ဆက်လောက်အောက်ပြလိုက်မယ်နော်ဆက်လောက်အောက်ပြပြီးတော့ ဒါကျွန်တော်ဆက်လောက်အောက်ပြလိုက်မယ်နော်ဆက်လောက်အောက်ပြပြီးတော့ 166 MB 166 MB နေရာ 66 MB ရှိတယ်နော်အဲ့တော့ကျွန်တော်MP3 M4ကိုကျွန်တော်MP3 56 KBPS နဲ့ကျွန်တော်ရှော့ပြီးတော့ပြပြမယ်ပေါ့နော်ဒါကရှော့ခြင်းမရှော့ခြင်းကျွန်တော်အစောပိုင်းမှာပြောခဲ့သလိုမျိုးပဲကိုယ့်ရဲ့ဆန္ဒပဲပေါ့နော်ကျွန်တော်ကတော့အစင်ပြေလို့ပြင်ညာလေးပေါ့လေအတင်ပြပေးတာဖြစ်ပါတယ်လို့ ကောက်ကိုပြောင်းကြည့်ကြပါတော့နော်ပြီးကြလို့ရှင်စိုက်ဘလောက်ရှိမလဲကျွန်တော်ပြန်ကြည့်အောင်အခုကတော့ကြာမှာဖြစ်တဲ့အတွက်ကျွန်တော်ခဏလေးနားပါအောင်မယ်နော်ပြီးကြမှာကျွန်တော်ဆက်မယ်ဟုတ်ဝန်ဒီလိုက်စလန်ဟိုအခုဆိုလို့ရှင်ဒီမှာကြည့်အောင်ပေါ့စ် MP3 အခုဆိုလို့ရှိရင်ကျွန်တော်ဒီ shift file ပြောင်းတာပေါ့နော် MP3 converter conversion 10 ပေါ့နော်8/8ပေါ့နော်အဲဒါပြီးတော့ပြီဆိုတော့ကျွန်တော်တစ်ချက်သက်ရှင်းအောင် my files my files ဆိုတော့ internal storage ကကြီးရပြီဆိုတဲ့ဟာပေါ့နော်ကြီးရပြီလားကြီးရမီလားမသိပါဘူးယား com.facebook
Jolt went output pop pictures, auto news, movies, as I listed. Pure B, 720. Makia B, one of your video, ma. List. MP3 converter. MP3 converter for MP3. Dima. TMP, 7Q. Dima, you know, Sala OP Lama, one of Sala OP. Go to my files home. Not checked. One select. Checked. Sala OP. SAP. Copy selected items. Button. No, Malua de Hale. TMP set. 728. Down. Tisala Lama. TMP. TMP. Tisala. SAP. Dima. Show details of selected items. Alert details. Total size, all folders and files, 115 MB. Home. ပါပြီးတော့ဒီအမ်ပီ3ကွန်ဗာတာလေးရလဲအစင်ပြင်မဲ့ထင်ပါတယ်ဒစ်ကရစ်ရှင်မှာကျွန်တော်ချပေးထားမယ်ပေါ့နော်ဒီသူ့ရဲ့ဟိုကိုယ့်ကိုထောင်းကြည့်လို့ရပါတယ်အစင်ပြပါတယ်အမ်ပီ3 ကိုကိုပြောင်းကြည့်နောက်အပေါ်မှာသူ့ရဲ့ဒီထရောင်းလစ်တွေမှာစတူဒီယိုကိုစတူဒီယိုကျွန်တော်ဟိုးစာပြောင်းလို့ရတယ်မိုနိုတွေပါလည်းပြောင်းချပြစ်လိုက်လို့ရတယ်ကိုကိုပြောင်းပြီးတော့မှအတက်နိုင်ဆုံးဟိုလောက်ကြည့်ပါနော်သူ frequency ကိုလည်းပြောင်းလို့ရသွားပါလဲအော် original လားမသိပါဘူးဗျာ same same with original လား same to original လားမသိဘူးအဲ့ဒါရှိတယ်ဆိုတော့အဲ့ဒါလေးတွေအဲ့ပရိစက်တိတ်များများသားသားတော့မရှိဘူးဗျာအဲ့ရလေးလွယ်လဲလွယ်တယ